ောင်မြင်မှုအလေးရောက်နေတာမှတ် UAB UAB with you on your journey of life ဝန်ကြီးဌာနရဲ့စောက်လုပ်ရေးလုပ်ငန်းတွေကိုစောက်လုပ်ရေးဝန်ကြီးဌာနတစ်ခုတည်းကနေလှုပ်ဆောင်ပေးနေရတာကမနိုင်ငံထမ်းနေရတယ်လို့ဖြစ်နေပြီးတဘောလည်းမကြဘူးလို့လွတ်တော်ကိုယ်စားလှယ်အချုပ်ကပြောလိုက်ပါတယ်ဒီကနေ့ကျင်းပတဲ့ပြည်တော်စုလွတ်တော်အစည်းအဝေးမှာအစိုးရကအခုဘတ်ဂျက်နှစ်အတွက်နောက်ထပ်ဖြည့်စွက်ငွေတောင်းလာတဲ့အပေါ်ဆွေးနွေးရမှာလွတ်တော်ကိုယ်စားလှယ်6ဦးခန့်ကအဲ့ဒီလိုဆွေးနွေးခဲ့တာပါစောက်လုပ်ရေးဝန်ကြီးဌာနကိုပဲဝန်ကြီးဌာနအချုပ်ရဲ့စောက်လုပ်ရေးလုပ်ငန်းတွေကိုအမဲအစားသက်ဆိုင်ရာတိုင်းဒေသကြီးနဲ့ပြည်내အစိုးရတွေကအနီးကပ်ကြီးစုမှုနဲ့စောက်လုပ်တင်တယ်လို့ဆိုကြပါတယ်စောက်လုပ်ရေးသူကိုယ်တိုင်စောက်မှာ400ကျော်စောက်ပြန်ကြံတဲ့လုံးနေသူမဆောက်နိုင်ဘူးမဆောက်နိုင်တဲ့အတွက်သူက contract ပြန်ပြစ်ဒါပြောရမယ်ဆိုရင်နေရက်ပတ်ကိုင်းဒါလေးတစ်ခုလုံးပေါ့ဒီအစားကပညာရေးဝန်ကြီးဌာနတို့ကြမ်းမှပြောတယ်နောက်အချိန်ကြီးမှာနောက်နှစ်တည်းတိုင်းဒေသကြီးအစိုးရကတောင်းလို့ပြီးဆောက်ခိုင်းရင်ဒီတက်ပို့ပြီးတော့လေဆောက်လို့ဝန်ကြီးဌာနမနိုင်မှမနိုင်ဘူးမနိုင်မဲ့တောင်းလို့ဆောက်ထားရင်အပေါ်ဒါကြောင့်မလို့ဆရာတို့ကတော့တိုင်းဒေသကြီးပြည်နယ်အစိုးရတွေတောင်းဝင်ပြီးဆောက်ခိုင်းနေတာပုံမှန်ပြီးတော့လည်းတင်တော့တယ်အနီးကလည်းကြီးကြပ်နိုင်တယ်ပြီးတော့အနီးကကြီးကြပ်မဲ့တိုင်းဒေသကြီးလွတ်တော်ကိုလည်းရှိတဲ့အတွက်ကြောင့်ပို့ပြီးတော့ကောင်းမွန်တဲ့ရလာရမယ်ဆိုတော့ဘယ်လိုဒီကနေ့ပြည်တော်စုလွတ်တော်မှာအစိုးရကအခုဘတ်ဂျက်နှစ်အတွက်နောက်ထပ်ဖြည့်စွက်ငွေတောင်းလာတဲ့အပေါ်ကိုလွတ်တော်ကိုယ်စားလှယ်16ဦးကဆွေးနွေးခဲ့ကြတာပါလွတ်တော်ကိုယ်စားလှယ်တွေရဲ့ဆွေးနွေးမှုတွေအပေါ်ကိုတော့သက်ဆိုင်ရာဝန်ကြီးဌာနတွေကပြန်လည်ချင်းလင်းဆွေးနွေးဖို့ရှိပါသေးတယ်